အိန္ဒိယနိုင်ငံနယူးဒေလီမြို့တော်တွင်ကိုဗစ် -19 ကူးစက်မှုများထပ်မံမြင့်တက်ခဲ့ပြီးနောက်နှာခေါင်းဆီးမဝက်မနေရအမိန့်ကိုထုတ်ပြန်ကြောင်းအစိုးရကဩဂုတ်17ရက်မှာပြောကြားခဲ့ပြီးအပြီးလအတွင်းကလည်းအလားတူအမိန့်ထုတ်ပြန်ခဲ့တော်လဲဒေသခံများအကြားအပြေးဝလိုက်နာခဲ့ခြင်းမရှိပါဘူး။နယူးဒေလီမြို့တော်တွင်နေထိုင်သူများအနေနဲ့အများပြည်သူပိုင်နေရာများတွင်နှာခေါင်းဆီးမဝက်စင်ပါကရူပီ500-600ဒေါ်လာဒဏ်ငွေပေးဆောင်ရမှာဖြစ်ပြီးအဲ့ဒီအမိန့်ဟာဩဂုတ်10ရက်နေ့စွဲဖြင့်ထုတ်ပြန်ခဲ့ခြင်းဖြစ်ကဩဂုတ်ရမှာကြေညာခဲ့ခြင်းဖြစ်ပါတယ်။လက်ရှိအချိန်ထိနယူးဒေလီ၏လူစီကားတဲ့ဈေးများနဲ့ဈေးဝယ်ကုန်တိုက်များတွင်နှာခေါင်းဆီးဝတ်ဆင်သူများမှရှားပါးနေဆဲဖြစ်ပါတယ်။ပြီးခဲ့တဲ့24နာရီအတွင်းနယူးဒေလီတွင်ကိုဗစ်ကူးစက်ခံရသူသေ2146ဦးရှိပြီးသေဆုံးသူ10ဦးရှိခဲ့ကအခြားပြည်နယ်များနဲ့ဖက်ဒရယ်နယ်မြေများအခြားတွင်နယူးဒေလီဟာရောဂါကူးစက်သေဆုံးမှုအရဆိုးရွားဆုံးဖြစ်နေပါတယ်။တနင်္ဂနွေတိုင်းတားရပြီးခဲ့တဲ့24နာရီအတွင်းရောဂါကူးစက်ခံရသူအသေး 16,299 ဦးရှိခဲ့တာကြောင့်ရောဂါကူးစက်ခံရသူစုစုပေါင်း 44.2 သန်းထိရှိခဲ့ကသေဆုံးသူ53ဦးရှိတာကြောင့်သေဆုံးသူစုစုပေါင်း52,689ရှိခဲ့ပါတယ်။ဒါပေမဲ့ကေယောဂါကြောင့်အမှန်တကယ်သေဆုံးသူအရေအတွက်ဟာတရားဝင်ထုတ်ပြန်ထားတဲ့အရေအတွက်ထက်ပိုမိုများပြားပွဲရှိနေတယ်လို့ကျွမ်းကျင်သူများကယူဆထားပါတယ်။ယောဂါခန်းစားနေရသူစုစုပေါင်း 13,335 ရှိနေပြီ။၎င်းဟာယောဂါကုသခံရသူစုစုပေါင်း 3.3% ဖြစ်ကသက်သာပျောက်ကင်းမှုနှုန်းဟာ 98.6% ရှိကြောင်းအိန္ဒိယကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။နေ့စဉ်ယောဂါကူးစက်ခံရကြောင်းစစ်ဆေးတွေ့ရှိမှုနှုန်းဟာ 5.44% ရှိပြီးအပတ်စဉ်ကူးစက်ခံရကြောင်းစစ်ဆေးတွေ့ရှိမှုနှုန်းဟာ 4.88% ရှိခဲ့ပါတယ်။လက်ရှိမှာယောဂါကူးစက်မှုများပြန်လည်မြင့်တက်နေတာကြောင့်ဩဂုတ်15ရက်မှာကြာရောက်မဲ့အိန္ဒိယဤလွတ်လပ်ရေးနေ့တွင်အောင်ပွဲခံခန္ဓာများအတွက်လူအများအပြားစုဝေးမှုများမရှိစေရနှင့်ကေယောဂါဆိုင်ရာလှုပ်ထုံးလုပ်နည်းများကိုလူတိုင်းလိုက်နာစေရန်အာဏာပိုင်များကပြည်내ဆွေးရများကိုတိုက်တွန်းခဲ့ပါတယ်။ပြည်တော်စုပြည်ထရေးဝန်ကြီးဌာနကလည်းပြည်내များနှင့်ပြည်တော်စုနယ်မြေအားလုံးတွင်ကပ်ရောဂါကူးစက်မှုများရောကြအောင်လှုပ်ဆောင်ရန်အကြံပြုထားပါသည်။ COVID-19 ကပ်ရောဂါကိုတိုက်ဖျက်ဖို့ကြိုတင်သတိပြုလှုပ်ဆောင်မှုအနေနဲ့လူအများအပြားစုဝေးမှုတွေကိုရှောင်ကျဉ်ဖို့နဲ့ကပ်ရောဂါဆိုင်ရာလမ်းညွှန်ချက်တွေကိုလိုက်နာဖို့လိုအပ်ပါတယ်လို့ပြည်ထောင်စုဝန်ကြီးဌာနကထုတ်ပြန်ခဲ့ပါသည်။ပြီးခဲ့တဲ့24နာရီအတွင်းနိုင်ငံတော်ဝန် COVID-19 ကာကွယ်ဆေးအလုံးကြီး 1.8 သန်းကျော်ထိုးနှံပေးနိုင်ခဲ့ပြီးကာကွယ်ဆေးထိုးနှံမှုပမာဏစုစုပေါင်းသန်း100ကျော်ရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါသည်။